ဒီနေ့ကျွန်တော်ခေါင်းအားပြချင်တာကဘဝမှာပြဿနာဘလို့ရင်းဆိုင်ရမယ်ဆိုတဲ့အကြောင်းကျွန်တော်ခေါင်းအားပြချင်တယ်ကျွန်တော်တို့တင်ငန်းစာကြီးစီရရှိတယ်တမဟောင်းခင်မှာဣတရလလိုမျိုးတွေရတဲ့သူတို့ရဲ့ရန်သူရဲ့နာမည်စုံစမ်းမှုအတွက်ကိုတရှိုးစနစ်ရဖို့သူကလွတ်တယ်။လွတ်တဲ့အခါမှာအဲ့ဒီသူတို့အလွတ်ခံတဲ့နာမည်ကခါနံဘီလို့ခေါ်တယ်။ခါနံဘီကိုသူတို့စစ်တပ်ကဝင်သိမ်းတဲ့အချိန်မှာရှိတယ်။ဝင်သိမ်းမှုအတွက်ကိုတရှိုးစနစ်ရဖို့လွတ်တယ်။လွတ်တဲ့အခါမှာတရှိုးစေယောက်ကဘာပြောလဲဆိုတော့ပြန်လာတဲ့အခါမှာဒီခါနံဘီကထဲမှာနေတဲ့လူတွေအကျဉ်းရနေနေတယ်ပေါ့နော်ဒီခါနံဘီထဲမှာရှိတဲ့တစ်ပင်တွေအသေးနံတွေကောင်းတာတော့မှန်ပါတယ်ဒါပေမဲ့ကျဉ်းရနေရှိတယ်ဒီကျဉ်းရနေနဲ့ငါတို့နဲ့ရှင်လို့ရှင်ငါတို့ကနှံကောင်းလို့ပဲရှိတယ်ဆိုရင်ဒီကျဉ်းရနေငါတို့တက်လိုက်မယ်ဆိုပြီးတော့သူပြောတယ်အဲ့ဒီချိန်မှာနောက်ထပ်တရှုနှစ်ယောက်ကဘာပြောလဲဆိုတော့သူတို့စပိုင်တွေလူစနစ်ယောက်ထဲမှာ10ယောက်ကအဲ့လိုပြောတယ်နောက်2ယောက်ကနောက်ထပ်2ယောက်ကပါပြောလဲဆိုတော့ဘုရားသခင်ကငါတို့ဒီမျိုးကိုပေးပြီးသားဖြစ်တယ်ပေါ့နော်ဒီလူတွေကိုငါတို့ဘုရားသခင်အားဖြင့်ငါတို့နိုင်မှာဖြစ်တယ်ဒီမျိုးကိုသိမ့်မယ်ဘုရားသခင်ကဒီမျိုးကိုပိုင်ဖို့ငါတို့ပြည့်ပေးပြီးသားဖြစ်တယ်ဆိုလို့ပြောတော့တွေ့ရတယ်ကျွန်တော်အဲ့ဒီမှာပြန်ပြီးတော့ကြည့်တဲ့အခါမှာဟိုစီယောက်ပြောတာမှားသလားလို့ပြန်ကြည့်မမှားပါဘူးနောက်ပြီးတော့ဟိုနှစ်ယောက်ပြောတာမှားသလားလို့ပြင်ကြည့်ဟိုနှစ်ယောက်ပြောတာလည်းမမှားပါဘူး။ဘာကြောင့်ဆိုဖယားကိုယ်တိုင်ကဂရိပေးထားခြင်းဖြစ်တယ်။ဒါပေမဲ့ဒီအဖြစ်ပြက်ကိုဖတ်ဖူးတဲ့လူတိုင်းသိတယ်မလား။အဲဒီဆယ်ယောက်ပြောတဲ့စကားကိုလူတွေရဲ့ယုံပြီးတော့အင်မတန်မှကြောက်တယ်။ကြောက်ပြီးတော့နောက်ဆုံးအဲဒီခါနံပီကိုသူတို့ဝင်ခွင့်မရလိုက်ဘူး။အဲ့ဒီမှာဘုရားလည်းအမေတမစိတ်ဆိုးတဲ့သူစကားကိုနားမထောင်နဲ့မထောင်နဲ့အတွက်ကြောင့်ခုနကပြောတဲ့နှစ်ယောက်ကင်းနေမယ်ဂျော့ရှူးနဲ့ကာလပ်လို့ခေါ်တယ်ဂျော့ရှူးနဲ့ကာလပ်နှစ်ယောက်ပဲခါနံပြီးဝင်ခွင့်ရမယ်ဘာကြောင့်လဲဆိုတော့ငါစကားကိုယုံလို့ဂျန်တဲ့လူတွေကတော့အခြေအနေကိုကြည့်တဲ့အတွက်ကြောင့်မလို့အကုန်လုံးတယောက်မှခါနံပြီးဝင်ခွင့်မရဘူးအဲ့လိုဖြစ်သွားတော့တွေ့ရတယ်ဆိုတော့အကြောင်းကျွန်တော်ဒီနေ့ကျွန်တော်ပြောချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဘဝမှာကျွန်တော်တို့ကဖခင်တခင်ရဲ့နှုတ်ကပတ်တော်ကိုအကြီးကြီးလုပ်မလားပြဿနာကိုအကြီးကြီးလုပ်မလားတကယ်လို့ဖခင်တခင်ရဲ့နှုတ်ကပတ်တော်ကိုကြီးခိုင်းလို့ရှိရင်ကျွန်တော်တို့ပြဿနာတွေတေးသွားမှာဖခင်တခင်ရဲ့တက်ဆွမ်းနိုင်ခြင်းကိုကြီးခိုင်းလို့ရှိရင်စာတန်ရဲ့တက်ဆွမ်းနိုင်ခြင်းကတေးသွားမှာဖခင်တခင်ကြီးလာလို့ရှိရင်ပြဿနာတွေတေးသွားမှာဖခင်တခင်ကကြီးလာလို့ရှိရင်ငါရဲ့ financial ပြဿနာတွေတေးသွားမှာ၊ကျန်းမာရေးပြဿနာတွေတေးသွားမှာ။ဒါပေမဲ့သင်ခန်းစာယူစီရကခုနကတော့တရှုဆယ်ယောက်လို့ပေါ့။သူတို့မြင်တာမှန်ပါလေ။အဲ့ဒီမှာနေတဲ့လူဘလူးတွေနေတာ။ဆိုတော့ထောင်နာမောင်းမောင်းရဲ့အရှိကြီးတွေသူတို့နဲ့ရှင်လို့ရှင်သူတို့ကတည်တလေးပဲရှိတယ်။ဒါပေမဲ့ဘလောက်ပဲတည်တည်ဘုရားသခင်ပါတဲ့အတွက်ကြောင့်သူတို့နိုင်မှာဖြစ်တယ်။ဒါပေမဲ့ဘုရားပြောတဲ့စကားကိုမယုံမနဲ့အခြေအနေကိုယုံမိတယ်။အဲ့ဒါကပြဿနာဖြစ်ခြင်းဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့ဒီကနေ့ focus လုပ်ရမယ့်ဥစ္စာကဖယားရဲ့ဂတိတော်နဲ့ဖယားရဲ့တဆွမ်းနိုင်ခြင်းနဲ့ဖယားရဲ့ကောင်းချီးမင်္ဂလာကို focus လုပ်ဖို့ဖြစ်တယ်။တချို့တွေကဖယားရဲ့ဂတိတော်နဲ့ဖယားရဲ့ကောင်းချီးမင်္ဂလာနဲ့ဖယားရဲ့တဆွမ်းနိုင်ခြင်းကို focus မလုပ်ဘဲနဲ့နတ်ဆိုးဝိညာဉ်ဆိုး focus လုပ်လို့လူတွေရှိတယ်။တစ်ခေါက်တော့ဆရာတစ်ပါးက Yugoslavia ကိုသာသနာပြုထွက်တာ။သာသနာပြုထွက်တဲ့အခါကျတော့အဲ့ဒါတကယ်ဖြစ်ပြီ။အဲ့ဒီ Yugoslavia မှာကျွန်တော်တို့ရုပ်ရှင်တွေမှာကြည့်လို့မှာ Dracula ဆိုတော့ Dracula မွေးတဲ့နေရာကအဲ့ဒီမှာမွေးတာဆိုတော့သူကအဲ့ဒီ Yugoslavia နေဆက်ကိုရောက်တာနဲ့အဲ့ဒီဆရာရဲ့အဖွဲ့ထဲမှာ Prophet မတယောက်ပါလာတယ်အဲ့ဒီ Prophet မကအဲ့ဒီ Yugoslavia နေဆက်ကိုကြော်တယ်သူမှာအဲ့ဒီနတ်ဆိုးဝိညာဉ်ဆိုးရဲ့ဟောဆိုတာဒီအရေးအမောက်ကိုသူကအင်မတန်မှသူကခံစားနေရပြီသူကတခါတည်းအမတခါတည်းဝိညာဉ်တိုင်ပွဲတော့သူကအတကုံသူကလုံနေပြီသူကအဲဒီတောက်လျှောက်သူများတွေကတဘာဝရှုခင်းအလှအပတွေကြီးလို့ပျော်နေတဲ့အချိန်မှာသူကတခါတည်းအဲ့ဒီမှာတိုင်ပွဲကိုအတကုံဝင်နေတယ်ဝိညာဉ်တိုင်ပွဲကိုအတကုံဝင်နေတယ်အဲ့ဒီမှာခေါင်းဆောင်ခေါ်သွားတဲ့ဆရာကလည်း
သူကလည်းဝိညာဉ်တိုက်ပွဲဝင်တာပဲမရှိဘူးသူလည်းတဘာဝအလားကြည့်ပြီးတော့သူလည်းပျော်ရွှင်တာပေါ့နော်ပျော်ရွှင်တော့အဲ့ဒီ prophet မကလုံးဝအာမရဘူးအဲ့ဒီဆရာအောင်ဘာကြောင့်မလို့သူလိုမျိုးဒီ regular ရှိတဲ့နေရာကိုလာပြီးတော့ဝိညာဉ်တိုက်ပွဲမဝင်ရတဲ့လေဆိုပြီးတော့အာမရဘူးဖြစ်နေအဲ့ဒါနဲ့သူညကျတော့သူတို့ထုံးစံနိုင်သူတို့ crusade လုပ်တယ်ဘုရားရှိခိုးတဲ့ခါကျတော့လူနာတွေပျောက်တယ်အနာရောဂါကြီးအနာရောဂါကြီးနေလူတွေလွတ်ချင်းခွင့်ရတဲ့ခါကျတော့အဲ့ဒီဆရာကဥဆောင်လို့လို့ချင်းမှာသူတို့ဖြစ်တဲ့ခါကျတော့သူကအံ့ဩတယ်အဲ့ဒီ prophet မှာဘာကြောင့်မလို့ဒီလိုမျိုးဥညင်တက်ပွဲတော်ကြီးအသေးအံမလုပ်ဘဲနဲ့ဒီလူလုပ်တာဖြစ်တယ်ဆိုတော့နောက်ဆုံးတော့သူမနေနိုင်တော့သူကမေးတာပေါ့နော်ကဲဆရာလည်းသတိထားမှာပေါ့နော်ကျမတရှောင်းလို့ကျမဒီမှာဆူတောင်းတယ်ဒီနေဆက်ကိုဖြတ်ခရဲကဝိညာဉ်တက်ဖို့ကျွန်မအတကုံကျွန်မဝင်နေဆရာတို့ကျတော့ခက်အေးအေးနဲ့အခုကျတော့ဒီလိုမျိုးဖြစ်တယ်အဲ့ဒါဘာကြောင့်လဲပေါ့။အဲဒါနဲ့အဲ့ဒီဆရာကဘာပြောပြလဲဆိုတော့ငါနှဆူဝိညာဉ်ဆိုငါစိတ်ထဲမှာမထားပေါ့နော်။တချိန်လုံးဘုရားသခင်ရဲ့ကောင်းမြတ်ခြင်းအကြောင်းနဲ့ဘယ်ဘက်ရောက်ဘုရားသခင်ဘယ်ငါချီးမွမ်းတာပေါ့နော်။ဒီနှဆူဝိညာဉ်ဆိုရင်ငါစိတ်ထဲမှာငါမထားဘူးလေ။ငါဘုရားကိုစိတ်ထဲမှာအမြဲတမ်းထားတယ်ဘုရားကိုပဲအမြဲတမ်းရှာတယ်ဘုရားကိုပဲအမြဲတမ်းချီးမွမ်းတယ်အဲ့ဒါကြောင့်မလို့ဒီဥစ္စာတွေဖြစ်တယ်လို့ပြောတဲ့ခါမှာအဲ့ဒီ prophet မှာသဘောပေါက်သွားတယ်အဲ့ဒီဆရာနာမည်က Andrew Warman ကိုခေါ်တယ်ကျွန်တော်တို့ဒီ internet မှာကြည့်လို့ရတယ်သူဂျက်ဗတ်ဂျွန်ဖွင့်တာလေ Colorado Spring မှာဂျက်ဗတ်ဂျွန်ကြီးကြီးဖွင့်တာလေဒီကမ္ဘာလုံးမှာဂျက်ဗတ်ဂျွန်ဂျက်ဗတ်ဂျွန်သားတွေအများကြီးမွေးထုတ်ပေးတယ်သူအပြင်တည်တော်သူရှင်ပြန်ထမြောက်တာဘောလို့ရှိနေဘယ်နည်းအလို့ရှိမှာနေရလို့ရှိမှာမသိဘူးလေရလို့ရှိလိမ့်မယ်ဆိုတော့ကျွန်တော်ပြောချင်တာကဘာလဲဆိုတော့ခုနကတော့တချို12ယောက်ကိစ္စမှာ10ယောက်ကရန်သူတွေဘလို့ခေါင်းကြီးတယ်ဆိုတော့သူစိတ်သူတို့စိတ်ထဲမှာရှိပြီးတော့ကြောက်တယ်အဲ့ဒါကိုအာရုံစိုက်တယ် focus လုပ်တယ်ဘောနော်2ယောက်ကကျတော့ဖရားစကားနဲ့ဖရားရဲ့ကောင်းမြတ်ခြင်း focus လုပ်တယ်အဲ့လိုလုပ်တဲ့အခါမှာဖရားစကားနဲ့ဖရားရဲ့ကောင်းမြတ်ခြင်း focus လုပ်တဲ့လူတွေကခန္ဓာပြီးဝင်ရတယ်ဂတိတော်ခံစားရတယ်ကျန်သူ focus လုပ်ရလို့ကကြဆုံးတော့တွေ့ရတယ်အဲ့ဒါကြောင့်မို့ခရင်ချစ်ကိုချစ်တော်ခရင်ညီကိုမောင်နှမလေးကျွန်တော်ခေါင်းအားပေးချင်တာနတ်ဆိုးဝိညာဉ်ဆိုးကနေရာတိုင်းမှာရှိတယ်ဖယားလည်းနေရာတိုင်းမှာရှိတယ်ဒါပေမဲ့ဖယားကပို့ပြီးတော့ကြီးမားခြင်းဖြစ်တယ် The greater is in you ကြီးမားသောဖယားသခင်ကတင့်ထဲမှာရှိတယ် The greater is in you နော်တင့်ကိုထဲမှာရှိတဲ့တန်ရှင်လို့ဝိညာဉ်တော်ဖယားတင့်အပြင်မှာရှိတဲ့ရန်သူထက်သာပြီးကြီးမားတယ်အဲ့ကြောင့်အမြဲတမ်းကကျွန်တော်တို့ဒီဖရာသခင်ကိုပဲဟောစာချီးမွမ်းနေကိုအဲ့ဒီမှာဓမ္မတိကျမ်းထဲမှာသူကျမ်းစာလေးလေးလို့ပြန်ကြည့်တဲ့အခါမှာတမန်တော်ရှင်ပေါလုတခါမှ spiritual warfare လို့တော့မတွေ့ရအောင်တမန်တော်ရှင်ပေါလုအာသတန်နဲ့နေကောညာကိုဖရာသခင်ကစကားပြောတာရှိတယ်တမန်တော်ရှင်ပေါလုပြောတဲ့အထင်းမှာဒီ imagination လို့ခေါ်တဲ့ဟောစာကိုယ့်ရဲ့ focus ကိုဖယားရှိမှာအကောင်လုံးထားဖို့ပဲသူပြောတာရှိတယ်တမန်တော်ရှင်ပေါလုဟိုလူစုပြီးတော့အစားဆောင်ဆုတောင်းတယ်ဆိုတော့လေကျမ်းစာထဲမှာတော့ကျွန်တော်မတွေ့ဘူးကျွန်တော်မိုင်းလည်းမမှာပေါ့နော်ကျွန်တော်ဖတ်တော့လည်းကျွန်တော်မတွေ့ဘူးဆိုတော့ကျွန်တော်ပြောချင်တာကဘာလဲဆိုတော့ကျွန်တော်တို့ focus ခရစ်တော်ကို focus လုပ်ဖို့လုပ်တယ်အလင်းကို focus လုပ်လို့ရှင်အမှောင်ကအလိုလိုနည်းနဲ့ထွက်ပြေးတယ်တချို့ကအမှောင်ကိုပဲ focus လုပ်တဲ့အခါမှာသူတို့ရဲ့စိတ်ထဲမှာအမှောင်ကပို့ပြီးတော့ကြီးတဲ့အခါမှာသူတို့အောင်မြင်သင်္ကန်းတော့ပေါ်အောင်မအောင်မြင်တော့တွေ့ရတယ်။အဲဒါကြောင့်ဒီမှာရှိတဲ့ညီကောင်မောင်တွေကျွန်တော်သင်္ကန်းစာကျူးစီချင်တာတော့ Joshua နဲ့ Caleb ရဲ့စိတ်ထားမျိုးရှိပါလို့လေ။ဘုရားသခင်ရဲ့ဂရုတော်ဆွဲလန်းမှုဘုရားသခင်ရဲ့တဆွမ်းနိုင်ခြင်းကိုဆွဲလန်းမှုကျွန်တော်ရောက်စီတိုင်းခရစ်တော်ရဲ့နာမနဲ့ဒီရောက်ဝေငှပါတယ်။ဘုရားသခင်ကောင်းကြီးပေးပါစေ။အာမင်။